ရောက်ပြီးတော့ချင်း လောညွှန်လေအရင်နေရဒီဘက်ဟောတယ်ညီမလေးဒီဘက်ချမ်းတို့ဒီဘက်ချမ်းဟိုဘက်ချမ်းမဟုတ်ဒီဘက်ချမ်းနော်ဟောလေဝေးလေးမှာပြည့်ရှင်းနေရရောက်လာရောက်လာဟောမှာတော့မျက်လုံးတွေ